Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်အခုအတူတူတောင်းမှ reaction လုပ်မဲ့ဗီဒီယိုလေးကတော့ဘိုးကြီးညီမျိုးစီရဲ့မွေးနေ့ live ဗီဒီယိုလေးဖြစ်ပါတယ်เนาะအဲ့တော့ဘိုးကြီးညီမျိုးစီသူ့ရဲ့ live ဒီမွေးနေ့ဗီဒီယိုထဲမှာပါเนาะဘာတွေပြောထားလဲအတူတူတောင်းမှ reaction လုပ်ကြည့်လိုက်အောင်เนาะတော်လည်းညနေခင်းမှာဒီနေ့ဇွန်လ10ရက်နေ့2024ခုနှစ်ကျွန်တော်ရဲ့49နှစ်မြောက်နေ့ဖြစ်ပါတယ်ရိုင်းဒီဘီလုံးဖက်စစ်ကြဖက်ဆင်းရဲကြောက်ကြည်မီးအုံးများကုလွန်တော့ကရောက်နေတဲ့ချိန်မှာများတကာတို့မွေးနေ့မင်္ဂလာဆိုတာပျော်ရွှင်ပွေရာဖြစ်ပေမဲ့ကျွန်တော်တို့ကတော့ပျော်ရွှင်ပွေလို့ဇက်ကလေးမှမခံစားနိုင်ပါဘူးပျော်ပွားဖို့လည်းစီစဉ်မရှိပါဘူးတိုင်းလုံးတပြည်လုံးပြည်တော်စုတရားလုံးတိုင်းသားအားလုံးရှင်ပြုံးအီချမ်းပြုံးရွှင်နေတဲ့အချိန်ကြမှာပဲကျွန်တော်မွေးနေ့ပဲဖြစ်ဖြစ်ကျွန်တော်ကိုယ်တိုင်လည်းပဲပျော်ရွှင်ခြင်းနဲ့အတွေ့အလေးတစ်ခုမွေးပြီနိုင်ပါလိမ့်မယ်ခင်ဗျာပါပဲဖြစ်ဖြစ်ကျွန်တော်ရှိမွေးနေ့ဆူတောင်းပေးတဲ့မိတ်ဆွေအားလုံးကိုကျေးဇူးတင်ပါတယ်။အခုတော့ရှောက်ကျွန်တော်တ냐နေလုံးထိုင်ပြီးတော့ဖတ်နေရတဲ့ message တွေမှာဘာတွေပါသလဲဆိုတာလေးကိုအရင်ပြောပြပြီးတော့မှမူးမီလောင်မဲ့မူးမီလောင်နေတဲ့ဖက်စစ်မင်းအွန်လိုင်းအကြောင်းကိုနောက်ဆုံးသုံးသပ်ပြပါမယ်။အခုကျွန်တော်ရှိကို message တွေတောက်ရှောက်ဝင်နေပါတယ်။အဲ့ဒါတော့ရခိုင်တပ်တော် EE ရဲ့ wipe back ပြစ်ဆုမှုတိုက်ခိုက်နေတဲ့အတွက်ကြောင့်နောက်ဆုံးအချိန်ချက်ပေါက်မရှိတော့တဲ့အတွက်ကြောင့်ကေထုတ်ပေးဖို့ဆိုပြီးတော့ကောင်းဆိုလာတဲ့ရကြတော့ရေရရှိတွေရတ္တသားတွေရတ္တချက်ကြီးတွေသူတို့ရဲ့မိသားစုဝင်တွေရှိရတောင်းခံလာတာဖြစ်ပါတယ်သူတို့သားသမီးတွေသူတို့တွေကိုကူညီကယ်ဆင်ချိတ်ဆက်ပေးဖို့သူတို့စောကြီးတွေကလက်နက်ချခြင်းပေမဲ့သူတို့အထက်ရရှိဆိုတဲ့ကောင်တွေကသူတို့ကိုနှီးပေါင်းစုံနဲ့စောင့်ချက်ပိတ်ဆို့ထားလို့ထွက်ပြေးလို့အမြဲတမ်းလုပ်ပါနော်ဆိုတဲ့အကြောင်းအခုတော့ Viber ပိတ်ဆို့ခံရပြီးတော့ထိတ်ပြီးပိုင်းဆိုတဲ့ viewer မှုတွေတက်မှတ်မှုတွေကိုယ်တိုင်လက်နက်ချင်ချမချရင်ပေတော့မယ့်အချိန်ရောက်ပြီဆိုတော့သူတို့တွေကိုကယ်ထုတ်ပေးဖို့ကျွန်တော်ကိုသနာခံလာပြီးတော့အေးခေါင်းဆောင်တွေကိုချိတ်ဆက်ပေးဖို့ပြင်တရခံလာတဲ့အီးမေးလ်တွေစာတွေသူတို့မိသားစုတွေကတစင်တောင်းခံလာတဲ့ message တွေဒေဒီသတန်းကြီးကျွန်တော်ရရှိပါတယ်။နောက် message တွေကဘာလဲဆိုတော့ကျွန်တော်တို့ဘက်ကတော်လိုင်းဘက်ကခရနီတက်တော်တွေဘက်က fancy သိမ်းထားတဲ့ထင်းထင်းထားတဲ့တုံ့ပန်းတွေပေါ့။တချို့ဆိုရင်ဘူအဆင့်တချို့ဆိုရင် 2NC တချို့ဆိုရင်တန်းမှုပေါ့။သူတို့ရဲ့ဇနီးမယားတွေကကျွန်တော်ရှိကိုဟိုဝန်နဲ့ညှိုးငယ်စွာနဲ့တောင်းဆိုလာတဲ့ပန်ကြားစာတွေဖြစ်ပါသူတို့ယောက်ျားခင်ပေါ်နေကောင်းပါရဲ့လားသူတို့တွေကိုလည်းအဲ့ဒီဖန်းစီချုံနှောင်ထားတဲ့မျိုးနဲ့အနည်းဆုံးနေရာမှာလိုက်နေခွင့်ပေးဖို့သူတို့ယောက်ျားတွေကိုထောင်ဝန်စာလေးပြုခွင့်ပေးဖို့ဖြစ်နိုင်လို့ရှိရင်သူယောက်ျားတွေကိုအပြစ်ဒဏ်ကင်းလွတ်ပေးဖို့စသဖြင့်ပေါ့သူတို့ရဲ့ကုရမဲ့ကေရမဲ့ဖြစ်နေတဲ့အခြေအနေမှာအခုမိုးမီးလောင်နေတယ်သူတို့ဘဝတွေသူတို့ဘဝတွေဆိုတာမှာသူတို့ယောက်ျားဖန်းစီခံလိုက်ရပြီဆိုတာနဲ့တလတော်တင်းပဲသူတို့တွေရဲ့ရိတ်ခါလာစားတွေချက်တော့ခံလိုက်ရပြီသူတို့မိသားစုတွေမိခိုသူပေါ့ဇနီးမယားတွေဟာမိခိုရမဲ့ဘဝနဲ့တော်မြန်မာလွတ်ခံရတယ်လို့ပဲအတိတ်ဒုက္ခရောက်ရှာပါတယ်တဲ့အဲသူတို့ဘဝဟိုကဲပါပေါ့နော်ဒါလေးဗျဒီဖက်စစ်ဂျမ်ဖက်တက်ကဒီအချိန်မှာဒီလိုဖြစ်ရင်ဒီလိုပဲရဲရဲဆက်ဆက်ဆွန့်ပစ်တတ်တယ်ဆိုတာသိနေပါလျက်နဲ့ဘာလို့ဖတ်တွင်နေလဲဆိုတဲ့ဟာကိုတော့ကျွန်တော်ဘီကွန်ပြန်ထုတ်ချင်ပါပေါ့နော်ဒါမှလည်းစိတ်တော့မကောင်းပါဘူးညသမျှတော့ကျွန်တော်အကြောင်းပြန်ပါလေသူတို့ရဲ့ခင်ပွန်းတဲ့တိုင်းမှုတွေ 2NC နဲ့တွားပြီးတော့ကျွန်တော်စစ်ကြောမေးမြန်းခဲ့တဲ့ဗီဒီယိုဖိုင်တူလေးတွေကိုတော့သူတို့မိမတွေရှိဘူးကျွန်တော်ဖက်စစ်ပို့ပြီးတော့ကျွန်တော်တက်နေရအကူညီပေးပါတယ်အဲမိမဆိုတာတကယ်တော့တရရဲ့အပြစ်ရှိသူမဟုတ်ဘူးတွတ်တော့တွေဝိုက်အပြစ်ရှိသူစီရင်ကြမှာတော့ပါတော့ပေါ့သူသားလျင်ပြော့ကြခင်မွန်းဖြစ်သူကိုငါတို့လင်မယားဟာနော်လူလောကမှာအသက်ရှင်နေဝန်ထမ်းအဖြစ်ပြည်သူကြွေးတဲ့လစာကိုစားသုံးပြီးတော့ငါတို့အသက်ရှင်နေဒါပေမဲ့ငါတို့ကပြည်သူသစ္စာကိုမစောင့်မင်းနဲ့မင်းအွန်လိုင်းဖက်စစ်အကြမ်းဖက်ဝါဒတိဆောက်ဖို့နေရမှာငါတို့ရဲ့ဝန်ထမ်းဘဝကိုပါဝင်ပူပေါင်းတိဆောက်နေတာဟာအပြစ်တစုံတရာရှိတယ်ခင်မွန်းတွေကိုတိုက်တော့မယ်ဖြောင်းဖြမယ်အမှန်နဲ့တရားကိုလမ်းပြပြီးတော့အမှန်ကိုကျင့်သုံးနိုင်ဖို့မင်းအားကတွန်းအားပေးမယ်ဆိုရင်ကေမွန်တေဒီဟာအထမဝါဒကိုလက်ခံပြုပြီးနောက်ဆုံးချိန်ထိမယူရဲဆန်သွားမှာတော့မဟုတ်ဘူး။ဒါကြောင့်မလို့တချို့ကပြောတာပေါ့ယောက်ျားနဲ့ယောက်ျားအစ်မထန်နဲ့မိမနဲ့ဘာမှမဆိုင်ဘူး။ဒါပေမဲ့သက်ဆိုင်တာပေါ့။တူတူတကွာဒီ top part နဲ့လာစားကိုစားနေကြတာ။ဆိုတော့ဒါပေမဲ့ကျွန်တော်ဘက်ကအပြစ်မမြင်ပါဘူး။သူတို့ရဲ့ဇနီးမယားတွေစီကိုကျွန်တော်တက်ဆန်းသမီးကျွန်တော်ရိုက်ကူးလာတဲ့ဗီဒီယိုဖိုင်တိုလေးတွေပြီးပို့ပြီးတော့သူတို့ယောက်ျားတွေအသက်ရှင်နေရှိတယ်။သူတို့ယောက်ျားတွေဘက်ကမှာကြားလိုက်တဲ့တော့သတင်းစကားတွေကျွန်တော်ပြီးပို့နေပါတယ်။အဲ့တော့ဆက်အောင်လူတူရှင်းလေးပြောရရင်ဒီကနေ့ဖက်စစ်မင်းအွန်လိုင်းအကြမ်းဖက်မင်းအွန်လိုင်းရဲ့ဝါဒပြန် channel ထဲမှာကိုအမီးကိုမဲသားချိတ်ထားတဲ့ခွေးတကောင်ကိုအမီးကိုပတ်ရမ်းပြီးတော့ကြိုက်နေတာမျက်စိနဲ့မြင်ကြည့်ပါအဲအဲကောင်တွေဒီလိုဖြစ်နေတယ်။သူ့အမီးမှာသူချိတ်ထားတဲ့မဲသားကို like hi ရင်းချလက်ပတ်လေလေနေတဲ့ဖက်စစ်မင်းအွန်လိုင်းရဲ့အုပ်စုတွေ Telegram channel တွေမှာဒီနေ့မုံမီလောင်ပါ။မုံမီလောင်နေဖြစ်နေတာဘာလဲဆိုတော့ဘယ်ဟာနဲ့ပမာနိုင်ရမလဲဆိုရင်လုံခဲ့တဲ့နှစ်အနည်းငယ်ကဖြစ်ခဲ့ပြီးတဲ့ပို့ဖုန်းတော်ကြီးကြောင်တကြောင်မှာအမှန်တကယ်တတ်သွားတာကဖက်စစ်ချမ်ပတက်ကဒါကိုသူတို့ဓာတ်ပုံတွေရိုက်ပြီးတော့
့ order order အပြစ်မဲ့ရွာသူရွာသားတွေကို KNDF တပ်တွေကနော် Greenie တပ်တွေကတတ်သွားနေဆိုပြီးတော့လက်ဦးမှုယူဝါဒဖြန့်ခဲ့ပဲချိန်မှာဘာသွားပေါ်ပေါ်လဲဆိုတော့ဓာတ်ပုံမှာရိုက်ထားတဲ့သွေးဟာနော်ဒီသူတွေရဲ့ရင်ဝကကြီးစံရာတွေကထွက်နေတဲ့သွေးဟာလက်လက်ဆက်ဆက်အခုပဲထွက်လာတဲ့သွေးရဲရဲတွေဖြစ်နေကြတာတွေ့ရဒီမှာရင်အချိန်နဲ့သူတို့ထုတ်ပြန်တဲ့အကြောင်းအရာနဲ့ရှင်ကြီးသိလိုက်လို့ရှိရင်ဒီသွေးရဲရဲဓာတ်ပုံကိုရိုက်နိုင်တဲ့အဖွဲ့ကကရဏီယတတ်တာပါဆိုထုတ်ပြန်နေဆိုပြီးတန်တရားနဲ့စောင့်ကြည့်ကြရတာနေနောက်ဆုံးတော့သူတို့အကြမ်းဖက်လက်မယွန်းလက်ပန်းစီတွေကိုယ်တိုင်တတ်ဖြတ်ပြီးကရဏီတပ်ဖက်ကတတ်ပါတယ်ဆိုပြီးကဘာကိုမျက်လက်ပြဖို့လိန်ညာဖို့ကျိုးပန်းခဲ့တဲ့ဖြစ်စဉ်ကြီးနန်းနင်းဖုန်းတော်ကြီးကြောင့်ဖြစ်စဉ်မှာဖြစ်ခဲ့ဘူးလားမှမိပါလိမ့်မယ်အခုလည်းအဲ့လိုပါပဲရခိုင်ပြည်နယ်ထဲမှာနော်နေချောင်းဆောက်တပ်တစ်ခုကရခိုင်တပ်တော်အေးရဲ့ဝိုင်းဘက်ပိတ်ဆို့မှုကြောင့်သူတို့တွေစွန့်ခွာဖို့တပ်စစ်တပ်တော်ဖက်စစ်တပ်ရေတပ်ကနေလာကြိုနေတဲ့လေရှိကိုသူ့တပ်ဖွဲ့ဝင်တွေသွားသတင်းပို့တဲ့အချိန်မှာတပ်ဖွဲ့ဝင်တွေကိုပဲရဲတွေကိုပဲသူကကယ်ဆယ်လိုက်ပြီးတော့နောက်ကဒီသားစုတွေခလီတွေလာတဲ့ခါမှာတေကလိုင်းနေအရန်ကြီးနေဗီဒီယိုဖိုင်သက်သေနေနော်ဗီဒီယိုဖိုင်ကကျွန်တော်တို့ online ဘက်ကတင်တာမဟုတ်ဘူးနော်အခုဒီကနေ့တက်လာတဲ့ဗီဒီယိုဖိုင်တွေဟုတ်တယ်ပထမတပ်ဖွဲ့ဝင်တွေပဲအဲ့ကန်ထိုးရင်ကကယ်ဆယ်လိုက်ပြီးတော့ဒုတိယတစ်ခေါက်လိုက်လာတဲ့မိသားစုဝင်ကလေးတွေကိုသူတို့တန်းထိုးရင်ရှိလာတဲ့ခါကျတော့တနက်နဲ့ပြစ်ပြီးတော့စစ်တပ်အကြမ်းဖက်ဖက်စစ်ရေတပ်ကတနက်နဲ့ပြစ်ပြီးမောင်းထုတ်လို့ကားဘက်ကိုပြန်ကတ်လာတဲ့အချိန်မှာလိုင်းအင်မတန်ကြီးတော့တိမောက်သွားပြီးမိမတွေကလေးတွေပြေးကြတယ်ငိုယူနေကြတယ်ကားပေါ်မှာဒေါသတကြီးတောက်တခေါက်ခေါက်နဲ့ရဲတပ်ဖွဲ့ဝင်ဆိုတဲ့ကောင်တွေကသူတို့အားကိုးခဲ့တဲ့ပထမီးကိုအခုပထွေးကအခုတော့တည်ချင်းစိုးနဲ့ထွက်ပြေးနေတဲ့ပထွေးတွေကငါတို့ကတော့တူတူတည်ချင်းစိုးကမပေးဘဲနဲ့တနက်နဲ့ပြစ်ပြီးမိမတွေကလေးတွေပါတဲ့လိကိုမောင်းထုတ်တဲ့ကြောင့်အခုလိုတည်ရပါတယ်ဆိုပြီးတော့ကမ်းလားမှာတောင်မြန်မာလွတ်တဲ့ခွေးကလီနာများပမာဝမ်းနေစရာငိုကြွေးတဲ့မှတ်တမ်းအားလုံးလက်ကြည့်ပြီးသွားရချင်ပါနော်အိမ်ပြီးတော့တက်လာပါတက်လာတော့ဘာဖြစ်လဲဆိုတော့စောစောပြောသူနန်းနင်းဖုန်းတော်ကြီးเจ้าမှာသူတို့ဝါရဖြန့်ဖို့ကြိုးစားတာပေါ်ပေါက်ခဲ့ပြီးအလိန်မိသွားလို့ကဘာကိုဆောက်ရှက်မရှိဆက်လိန်တယ်လို့ပဲအခုတွေ့ဝါရပြ channel ဒီမှာဘာဖြစ်လဲဆိုတော့ဒီဖြစ်စဉ်အမှန်ကိုတိုင်းမူကခွင့်ပြုလို့တင်တာလားဒီတပ်ဖွဲ့ဝင်ရဲဘော်ရဲရဲတပ်ဖွဲ့ကကောင်ကပဲခွင့်ပြုချက်မရပဲတင်တာလားဒါထိတန်းလူအချက်ဖြစ်ပါလေ။ဘာလဲဆိုတော့ထိတန်းလူအချက်ကရဲမင်းနဲ့ရဲတပ်ဖွဲ့မိမနဲ့သားသမီးသားဒီကလေးလေးတွေလိုက်လာတဲ့လီကိုရေတပ်စစ်တမ်းကပြန်ပစ်လိုက်လို့လှမ်းပစ်လို့ထပ်သွားဆက်ပြီးပြန်ထွက်လာပြီးတော့လီမြုပ်သွားတဲ့ဖိုင်ဟာတဲ့ထိတန်းလူအချက်ဖြစ်ပါလေ။ဒီထိတန်းလူကြီးကိုတဲ့မီဒီယာကိုတင်ပြလိုက်တဲ့ရဲတွေကိုချီတီရောအရေးယူပါရဲတွေမဟုတ်ရင်တိုင်းမှုကိုအရေးယူပါဆိုပြီးသူတို့ channel ထဲမှာကြဲကြဲလောလောငွေကြွေးမူးမီးလောင်နေကြပါတယ်အဲ့တော့စကလေးကမတရားမှုတွေလုပ်တယ်မဟုတ်တယ်မမှန်တယ်အမြင်တမ်းပြောလိမ့်နေတယ်ဖက်စစ်ဝါဒကိုကျင့်သုံးတဲ့အုပ်စုဟာအခုတော့ကိုအမီးမှာချိတ်ခံထားတဲ့အမဲသားကိုကိုလိုက်ဖတ်နေတဲ့ခွေးတကောင်ပမာနဲ့ချားလဲလဲရင်သူ့အမားသူနင်းအိုးနင်းခွနင်းနဲ့အခုတော့ရဲတပ်ဖွဲ့ဝင်ဆိုတဲ့အလွာကြီးတစ်ခုလုံးဟာပြင်းပြတဲ့နော်။အော်ငါတို့ကဒီဖက်စစ်မင်းအွန်လိုင်းရဲ့စစ်တပ်ဆိုတော့ကိုအဟုတ်ကြီးမှတ်ယုံစားအားကိုးပြီးတော့ငါတို့အသက်တွေပေးပြီးကာကွယ်ခဲ့တာ။ကုချီစံငါတို့မိမတွေငါတို့ရဲ့ရင်သွေးလူမမယ်လေးတွေပင်လယ်ပြင်မှာဇတိရအောင်တနက်နေ့ပြက်ခတ်6လက်ပြီးတော့ပြန်မောင်းထုတ်လိုက်ပြီးရက်ဆက်ကြမ်းကြုတ်လွန်လာတာ။ကဲရက်ဆက်နော်။ညီမန်ကြီးရသွားကြ။ဒါလေမိုက်မဲတဲ့ရဲခွေးတချို့ကစက်မိုက်အောင်မှာသို့တော့ရဲလူတချို့ကတော့စဉ်းစားကန်းဝင်နေတာရဲခွေးတချို့ဆက်မှတ်ကြည့်မယ်ကျွန်တော်ပြောတာရဲလူခွေးနဲ့လူကွာကြတယ်ဒီအုံနောက်စင်ကြီးလုံးတရားပိုင်းခြားသုံးတက်နိုင်မှုကခွေးမှမရှိဘူးလူမှရှိတယ်အဲ့တော့ရဲလူတချို့ကစဉ်းစားကုန်ပြီတောင်ကန်းဆက်မှာကလေးလေးပိုက်ကလေးလေးကလည်းပင်လေရေမိုးနေလို့အရိမရတစ်ချက်ရတစ်ချက်ကိုလွေးတစ်ချက်အေးတစ်ချက်ဖြစ်နေတဲ့ကလေးလေးကိုပိုက်ပြီးတော့အာကိုကြီးနဲ့ဒီဖက်စစ်မင်းအွန်လိုင်းစစ်တပ်ကြီးရဲ့စနစ်ကြီးကိုကာကွယ်ရင်နောက်ဆုံးတော့တောင်ပြန်မှာပူသူမဲ့ကဲသူမဲ့တဖက်ကန်းကရခိုင်တပ်တော်ကခြေမုံးကိုချိကလာသူတို့ကဲမယ်ဆိုတော့သူတို့ကာကိုးခဲ့တဲ့ဖက်စစ်မင်းအောင်လိုင်းရေတက်ကပင်လေတဲ့ကနေတနက်နဲ့ပြစ်ပြီးသူတို့ကိုပြန်မောင်းထုတ်တယ်ဘဲမှသွားစရာမရှိဘူးတော်တော်ချီနေဆိုတော့နော်အဲ့ဒါပဲဖက်စစ်စနစ်ကိုကာကွယ်ပြီးခဲ့တဲ့အဟုတ်ကြီးမှတ်ပြီးတော့ဖျားမတ်လို့ကိုးကွယ်တယ်ဖွတ်ထွက်ကမှတောင်ပုံမှန်တည်တဲ့ချိန်မှာခလီလဲတီမိမလည်းစိုးမပြုံးနိုင်တဲ့ရဲတို့ကအဲ့တော့မူမီလောင်နဲ့ရှင်မီတစ်ဆင့်တိုးတက်လာတဲ့အချိန်မှာရခိုင်တပ်တော်ဒီ ERR တိုင်းဘက်ကတော်တော်ကောင်းဒီဘက်ကတော်တော်ကောင်းမင်းမှုဘက်ကတော်တော်ကောင်းစသဖြင့်ပေါ့နော်လမ်းကြောင်းအမျိုးမျိုးကတစ်ဆင့်ဥတီလာတဲ့အချိန်မျိုးကချင်း KIA ကျွန်တော်တို့ရဲ့ညီနောင်တပ်တော်တွေကစကိုင်းလွေမြင်ကတစ်ဆင့်မန္တလေးဘက်ကိုဥတီလာတဲ့တိုက်ဆိုင်မှုမျိုးမတရားရှမ်းမြောက်အဲ့ဒီတခွင်ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဒီစကိုင်းလွေမြင်နဲ့နေပြည်တော်ကိုဥတီလာတဲ့အချိန်မျိုးကျွန်တော်တို့ဂရနီပြည်မှာ
ဟာပီလိုဝင်လာတဲ့ကျုံသွင်းခံလူလက်နဲ့ရိခါတို့ဒီရာသီဥတုကြောင့်တော်တော့ကောင်းသူတို့ရဲ့မိုင်မဲတဲ့တွေ့ဝေတဲ့မှားယွင်းတဲ့အင်းအားကိုအင်းကုန်အားကိုသုံးမယ်ဆိုတဲ့နွားယူတယောက်ရဲ့ဗျူဟာနဲ့ကျုံဝင်လာခြင်းဒီမှားပါပြီလို့သုံးသတ်မိတဲ့အချိန်ဒီနောက်ကျသွားပြီဆိုတော့မှတော်တော့ဖက်စစ်အကြမ်းဖက်မင်းအောင်လှိုင်ရဲ့နောက်ဆုံးညီကုန်းတွေဟာအမေရိကန်တပ်တော်ရဲ့အမေရိကန်တပ်မတော်ရဲ့ရုရှားမှာပေါ်ပေါ်တင်တင်စီးရဝင်ရောက်တိုက်ခိုက်လာတာနဲ့တရုတ်ကိုပြက်ပြက်သားသားတင်းတပ်ဖို့အမေရိကန်သမ္မတဘိုင်ဒန်ရဲ့ထုတ်ပြန်ကြေညာချက်တို့ဒီတိုက်ဆိုင်လာတာမဟုတ်ဘူးတော်တော့အားလုံးကိုကျွန်တော်တို့စဉ်းစားရင်ဖက်စစ်မင်းအောင်လှိုင်ရဲ့နောက်ဆုံးညီကုန်းဒီလုံးနီးကစားရှိနေပြီဆိုတော့ကျွန်တော်တို့သိရပါတယ်။တော်တော်ကျွန်တော်တို့ဒီအချိန်လေးဒီအလိုလိုဖြစ်လာတာမဟုတ်ကျွန်တော်တို့ရဲ့ဇွဲလုံးလာနဲ့ဆက်လက်စူပေါင်းတိုက်ခိုက်ရမယ်။အဆုံးသက်တိုက်ပွဲအတွက်ပြီးဆက်ဆုံးလို့မူဒီမပြီးဆုံးသေးမပြီးသေးတော့ပကြီးကားတစ်ချက်နဲ့ရှိနေသေးဒီအတွက်ကျွန်တော်တို့ပကြီးဆက်ဆုံးရမယ်ဆက်တိုက်ရမယ်ဆက်တော်လန်းရမယ်ကျွန်တော်တို့ရဲ့အဆုံးသက်တိုက်ပွဲအောင်လန်းမထူနိုင်မချင်းငါတို့ရဲ့ဇွဲလုံးလာဝရိယပေါင်းဆက်ညှင်းမှုကိုလုံးဝလက်မလျှော့လို့အားလုံးယုံကြည်စိတ်နဲ့ဆက်လက်ဆောင်ရွက်ကြရမှာဖြစ်ပါအဲ့တော့အမန်နဲ့တရားဘက်ကဘယ်သားတို့တွေအောင်လန်တို့ထူဖို့လက်တကန်းလိုရောက်တဲ့ချိန်မှာဖက်စစ်ဝါရကျင်သုံးခဲ့သူငရဲသားတို့အတွက်အဆုံးညီကုန်းအပြုံးမလားဘဝတို့ဒီသူတို့ရဲ့နောက်ဆုံးအချိန်အသက်ငင်ငါနီးထိနောင်တရသွားခဲ့ရင်တော့ဘဝကူးကောင်းပါလိမ့်မယ်နောင်တမရခဲ့ရင်တော့ဘဝကူးလည်းမကောင်းကြံခဲ့တဲ့သားသမီးမိန်းမတို့ရဲ့လူဘဝရှင်ကြံကွင်းတည်လည်းပဲတော့လွတ်လပ်ပြီးတဲ့နိုင်ငံတော်တစ်မှာဒွန်စွာတိမ်ငယ်စွာနဲ့ဝါနဲ့ကြေကွဲဖေရတက်လိမယ်လို့ဖက်စစ်ဝါရကိုခုတ်ကြီးမှတ်ပြီးတော့အလုတ်လုံနေတဲ့ကာကွယ်ပေးနေတဲ့လူတန်းစားတွေတီအောင်ရောက်ပြလိုက်ချင်ပါတယ်ဖက်စစ်ညီကုန်းဆုံးတတ်ပါပြီအလုံးကျေးဇူးတင်ပါတယ်တော်လန်းညာကင်းလေးပါโอเคဒါတော့ဘိုးကြီးနေမျိုးစင်သူ့မွေးနေမှာပြောသွားတဲ့သတင်းစကားဖြစ်ပါတယ်เนาะအဲ့တော့အားလုံးလည်းတည်ကြတယ်မင်းရဗီဒီယိုဖိုင်ရတော့တော်ကြီးကိုကောင်းတဲ့ဗီဒီယိုဖိုင်ပါเนาะအဲ့တော့ရဲတွေဒုက္ခရောက်တာရဲကိုယ်တိုင်ရိုက်ပြီးမှတင်လိုက်တဲ့ဗီဒီယိုဖိုင်ကအခုတနိုင်ကလုံးမှပြတ်သွားတယ်ပေါ့เนาะအဲ့တော့ဒီမင်းအောင်လိုင်ရဲ့ရက်ဆက်ရုပ်မှမှုတွေပေါ့နော်အကုန်လုံးကဘူးပေါ်သလိုပေါ်သွားပြီပေါ့နော်အဲ့တော့ဆက်ပြီးတော့ပိုက်မဲ့လူတွေလည်းရှေ့အောင်ပါပဲနော်ဘိုးကြီးနေပြစီပြောသလိုရဲခွေးတွေတော့ရှေ့အောင်ပါပဲဒါပေမဲ့ရဲလူတွေကတော့ခုချိန်မှာတော်တော်လေးတော့စဉ်းစားဖို့အချိန်ရောက်ပြီဆိုတာကိုပြောရင်းနေပေါ့နော်ဗီဒီယိုလေးကဒီလောက်ပါပဲအစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်ဗီဒီယိုတစ်ပုဒ်နဲ့ကျွန်တော်တို့ပြန်တွေ့ကြမယ်နော်